သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါတင်ဆက်ပေးမှာကတော့စစ်ကောင်စီရဲ့အထူးကဘန်နက်ခုကိုပိတ်ဆို့လိုက်ပြီးလို့ American ကတရားဝင်ကြေညာလိုက်တာကြောင့်နေပြည်တော်ရှိစစ်ကောင်စီရုံးတွင်ညာလုံးပေါက်ချင်းမကိုင်းမီလက်မကိုင်းမီဖြစ်ကစော်အုံရှုံနေကြပြီဖြစ်ကြောင်းဆရာလာစိုးဝေရဲ့ညရင်ငှက်များနားစေတည်းဆိုတဲ့ဆောင်းမနဲ့အတူ NUG ကຫນွေဥပဟိုဘန်ကြီးကိုစတင်လဲပတ်တော်မှာမို့ဒေဝါလီကျင်ဆိုးရဲ့ဖွတ်တက်ခံအကြောင်းကိုရေးသားထားတဲ့ကျွလက်ပေါင်သတင်းစင်ရဲ့ပြောင်ပြောင်းလာတဲ့ပြောဆိုထားမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးအနေဖြင့်ယနေ့အမေရိကန်အစိုးရဘန်နာရေးဝန်ကြီးဌာနမှအာနာသိန်းအဖွဲ့ရဲ့ကာကွယ်ရေးဝန်ကြီးဌာနမြန်မာနိုင်ငံသားကုန်သွယ်မှုဘဏ်မြန်မာရင်းနှီးမြှုပ်နှံမှုဘဏ်နဲ့ကုသန်းရောင်းဝယ်ရေးဘဏ်များကိုပိတ်ဆို့ထမ်းခတ်လိုက်ပြီးဟု143/14ဖြင့်တရားဝင်ကြေညာလိုက်ပြီးဖြစ်ပါရယ်အာနာသိန်းအဖွဲ့သည်၎င်းတို့ရဲ့ကာကွယ်ရေးဝန်ကြီးဌာနအတွက်ဆက်လက်နက်များဝယ်ယူရာတွင်အဆိုပါဘဏ်များကိုကောင်းစွာအသုံးချနေ၍ဖြစ်တယ်ထို့အပြင်အဆိုပါဘဏ်များသည်ရေနံနှင့်သဘာဝတံခွေကဲ့သို့အဆိုရပိုင်လုပ်ငန်းများအားနိုင်ငံတကာဈေးကွက်များကိုအလွယ်တကူဝင်ရောက်အသုံးပြုနိုင်ရန်ဘဏ်၏ပြန်ပငွေစည်းရုံးများမှတဆင့်အဆင်ပြေပြေဆောင်ရွက်ပေးနေပြီးရလာသောနိုင်ငံသားငွေများဖြင့်စည်းရုံးအတွက်အသုံးချနေကြောင်းကြေညာချက်တွင်ပါရှိပါရယ်မိမိတို့သည်ဒေါ်လာငွေများဖြင့်ရုရှားလက်နက်ဈေးကွက်များသို့ဝင်ရောက်နိုင်မည်အရေးကိုဟန်တားနိုင်လိမ့်မည်ကိုယုံကြည်သည်ဟုဆိုပါရယ်ချက်ကောင်စီသည်အာဏာသိမ်းပြီးအချိန်ကစ၍ဒေါ်လာ1ဘီလီယံပိုစစ်လက်နက်ပစ္စည်းများကိုဝယ်ယူတင်သွင်းခဲ့ပြီးလူပေါင်း6000ကျော်အသက်ဆုံးရှုံးသွားခဲ့ပြီလည်းဖြစ်ပါရယ်ထိုပန်းနှစ်ခုသည်အာဏာသိမ်းအဖွဲ့ရဲ့နိုင်ငံသားငွေများရှာဖွေသုံးမိထားရာဘဏ်တိုင်ကြီးများလည်းဖြစ်ပါရယ်စစ်ကောင်စီဝယ်ယူသမျှနဲ့ကြံအစိုးရလုပ်ငန်းများအတွက်စက်ငွေကိုဒေါ်လာပြောင်းကထိုင်းခံငွေထည့်ပေးနေသောဘဏ်များလည်းဖြစ်ပါရယ်။ယခုအခါအမေရိကန်သည်နိုင်ငံသားငွေစီစဉ်ရာလမ်းကြောင်းကိုပိတ်ဆို့လိုက်ပြီးဖြစ်တာကြောင့်အာဏာသိမ်းအဖွဲ့အနေနဲ့စစ်လက်နက်ပစ္စည်းများဝယ်ယူနိုင်ရေးအတွက်များစွာအခက်အခဲဖြစ်သွားပြီးထို့သောပိတ်ဆို့ထားမှုအားရှောင်လွှဲနိုင်ရန်ရခင်ကားထက်ငွေကုန်ကြေးကျများစွာတဆင့်ခံကာနီလန်ပေါင်းစုံဖြင့်ထုတ်သုံးရတော့မည်ဖြစ်ပါရယ်။၎င်းတို့အတွက်အကြီးအကျယ်ထိခိုက်သွားရသည်မှာလင်းရင်စီဆလနာထုတ်လုပ်ရေးနဲ့ပတ်သက်သောအပိုပစ္စည်းများတခြားအစိုးရဌာနများအတွက်လိုအပ်သောပစ္စည်းများဝယ်ယူတင်သွင်းနိုင်မှုများစွာခက်ခဲသွားပြီးဖြစ်ပါသည်။အမေရိကန်သည်၎င်းရဲ့မဟာမိတ်နိုင်ငံဖြစ်သောထိုင်းနှင့်အခြားနိုင်ငံများအားထိခိုက်နိုင်မှုနည်းနိုင်သမျှနည်းစေရန်ပုံမှန်ဆွေးနွေးညှိနှိုင်းမှုများပြုလုပ်နေကြောင်းဘန်ကောက်ရှိအမေရိကန်တန်ယုံကထုတ်ဖော်ပြောဆိုလိုက်ပါသည်။လက်ရှိလုပ်ရက်သည်သဘာဝတန်ငွေနှင့်ရေနံလုပ်ငန်းအားနောက်ဆုံးအဆင့်အဖြစ်ပိတ်ဆို့တန်ခတ်ရန်သာကြံမာတော့သည်။ထို့သောလုံးနိုင်ရန်အတွက်လည်းနောက်တက်လာမည်ထိုင်း၏ရှေ့သို့ချီပါတီသဘောတူညီချက်နဲ့လုံဆောင်သွားဖို့ရှိနေပါသည်။အခုအခါထိုင်းရွေးကော်မှရလက်ကိုအတီးပြုတ်လိုက်ပြီးဖြစ်၍ရှေ့သို့ချီပါတီခေါင်းဆောင်ပီတာအားပိတ်ဆို့စေကမူကြံလူများဖြင့်အစိုးရအဖွဲ့ကိုကျိန်းသေးသလောက်ရှိသွားပြီးဖြစ်ပါသည်။အာနာသိန်းအဖွဲ့၏ပြောခွင့်ရဇော်မင်းထွန်းမှယခုလိုပြောဆိုရတွင်လည်းယခင်လည်းအခုလိုလုပ်ခဲ့ပြီးဖြစ်၍မိမိတို့ဘော်ထိခိုက်စရာမရှိဟုမှတ်ချက်ပေးလာခဲ့ပါသည်။နိုင်ငံတကာဘဏ်လုပ်ငန်းဝန်ဆောင်မှုအားပြည်ရင်းပုဂ္ဂလိကဘဏ်များနဲ့ပြည်ပဘဏ်ကွဲများကလုပ်ပေးနေရဟုဆိုပါရယ်တကယ်တမ်းတွင်ထိုကဲ့သို့သောစကားများကမြက်ကလူးဆန်ပြဖြစ်လာနေသော၎င်းတို့အားထောက်ခံနေသူများကိုအားပေးသည့်အနေနဲ့အဆက်ပြေပြောဆိုလိုက်ခြင်းမျိုးသာဖြစ်တယ်သို့သောပြည်ရင်းရှိဒေါ်လာအယောင်းဝယ်ဈေးကွက်တွင်တော့အကြီးအကျယ်ရိုက်ခတ်သွားပြီးဒေါ်လာဈေးမြင့်တက်မည်အလားအလာများတွေ့မြင်နေရပါတယ်ယခင်ထိုင်းနဲ့စင်ကာပူကဲ့သို့နိုင်ငံများသည်အဆိုပါဘဏ်တစ်ခုနဲ့ချိတ်ဆက်လုပ်ကိုင်းနေခြင်းကြောင့်ထိုသို့လုံးလိမ့်မည်မဟုတ်ဟုတွက်ဆထားသောအာဏာသိမ်းအဖွဲ့အဖို့ရောချိတ်မကိုင်းမီလက်မကိုင်းမီဖြစ်သွားပြီးနေပြည်တော်ရှိစစ်ကောင်စီရုံးတွင်ညာလုံးပေါက်ဘန်နီသမစ်နိုက်ဝိုင်းအရေးပေါ်ကြိတ်ဝိုင်းဖွင့်နေလောက်ပြီး၎င်းတို့ရဲ့နိုင်ငံသားငွေရရရကြောင်းများယောနေသက်ထက်ယောနေလာမြဲအရေးသာမကညင်းတက်လာသောငွေကြေးဖောင်းပွားမှုနှုန်းစက်ငွေတန်ဖိုးကျဆင်းလာနေမှုအဆရှိတဲ့ပြဿနာများနဲ့ပါထပ်မံရင်ဆိုင်ကြရပေုံမီရူဘဲယွမ်နဲ့ရူဘီများကိုမရရသည့်နည်းနဲ့စုဆောင်းမှုသာရှိပေတော့သည်ရုရှားအတွက်လည်းမြန်မာသည်ငွေရရရကြောင်းကက်ကောင်းကြီးအဖြစ်ယူဆတော့မည်မဟုတ်ပေတိုင်းပြည်အားအုပ်ချုပ်သွားနိုင်မှုရေရှည်စီမံကိန်းမျိုးမရှိပဲလက်ရှိပြည်သူတို့ရဲ့တွန်းလှန်ဆန့်ကျင်နေမှုများကိုနှိမ်နင်းရန်သာရည်ရွယ်လုပ်ကိုင်နေသောအာဏာသိမ်းအဖွဲ့အဖို့ယခုစည်ရေးသာမကဗန္နာရေးအရာပါပြိုလဲလိုက်လာနေပြီဖြစ်တယ်လေကြောင်းအင်အားကိုပုံအောင်သုံးဆွဲလာခြင်းကပင်နောက်ဆုံးလက်နက်ထုတ်သုံးနေရခြင်းလည်းဖြစ်တယ်မြမအရေးလေးလာနေသူဒေးဗစ်စကော့မက်သီဆန်က၎င်းတို့အဖို့နေတူဝါကြုံတွေ့နေရမှုများအပေါ်စဉ်းစားဆုံးဖြတ်လုပ်ကိုင်နေကြသည့် reactive အဆင့်မျိုးသားဖြစ်သည်ဟုဆိုရယ်လက်ရှိအရေးပေါ်အခြေအနေအားညှင်းဆွေကိုခေါ်ခေါ်ပြီးဖြစ်သလိုတက်တန်းတိုးလာခဲ့သည်မှာယခုဇူလိုင်လကုန်တွင်တက်တန်းကုန်ဆုံးပြီလည်းဖြစ်တယ်
ရှင်းစား၍ဘာလုံးညီဆိုသည်ကိုမခံမနိုင်သည်လို့အယ်ဒီတာချုပ်သောမတ်စကင်ကပြောဆိုရယ်အင်ဒိုနီးရှားတွင်ရောင်းနေသောကုလဤမြန်မာအရေးလူအခွင့်အရေးတာဝန်ခံတော်ရင်ဒရူကအာဆီယံအနေနဲ့လက်ရှိရှင်းမတိုးနှောင်းဆုံအနေအထားမှဖောက်ထွက်နိုင်ရန်မြမအရေးအားအခြေခံကြကြသုံးသပ်ပြီးနီလန်းသစ်ရှာလိုပြီးဖြစ်သောထို့အထက်တွင်စစ်ကောင်စီကျူးလွန်ထားသများကိုတာဝန်ခံရေးလဲပါဝင်ရမည်ဟုဆိုသည်ပြည်သူတို့ရဲ့ခုခံတော်လှန်စစ်မဟုတ်ချအောင်ရမည်ဆိုပြီးပြောဆိုရေးသားထားတာပဲဖြစ်ပါတယ်။အဲဒီနောက်ကျွလစ်ပောင်သတင်းစင်မှလည်း Spring Development Bank SDB တဲ့ MFDB နဲ့ MICB American Sanction ထိသွားပြီးတယ်။ Spring ဆိုတဲ့အတန်ကြတော့ကျင်းစိုးခမရအလိုလိုစိုးအိုရှုံသွားမိတယ်။တကယ်တော့ Spring Development Bank ဆိုတာကိုကျင်းစိုးတည်ချာနားမလဲ။ Spring ကိုတော့သူသိတယ်နှွေဦးတော်လှန်ရေးဆိုထားချတာ။အခုဆိုသူ့ရဲ့တက်ကရေးရဲပဲကြံတယ်ဒါနှစ်နှစ်အတွင်းတော့ကျင်းစိုးဆက်မတွေ့ရဲ့bank ဆိုတာကတော့ ban နဲ့ဆိုင်တာဆိုတော့ဖို့တုံးကြော်မှာတသားဆကိုစင့်စေပေါ့တသားဆဆိုတာကလည်းဘဟုဘန်ငှက်ကဥဆိုပေမဲ့ရှေ့ဆောင်နွားဦးများထွန်းနှုံးမနိုင်တော့လို့ဝင်ထမ်းကြရတာဌာနအတွင်းမှာဒင်းကအာချမ်းရှာချမ်းထွန်းနှုံးတွေကဖားရပြီးထတ်တယ်လို့ညှော်လို့သာဒီရရုရလာတာဘာမှဟုတ်တီပတ်တီလောက်တတာမဟုတ်နူရဝဲဆွဲဆိုသလို MFDB နဲ့ MICB ကလည်း American Sanction နေလေကအထိကောလာဟာလာရောင်ရောင်မှု lobby တွေကဟောင်နေကြသေးတယ်မြန်မာနိုင်ငံကဒေါ်လာမသုံးတော့ဘူး BRICS တွေဝင်လိုက်ပြီရူဘယ်နဲ့ယွမ်အဓိကသုံးမယ်ဒေါ်လာမပါတဲ့ငွေကြေးစနစ်ဘာညာပေါ့တကယ်တော့ဟိုကောင်တွေကမြန်မာကိုလက်မခံရဲဝါစီပရင်တာကိုကြောက်လို့တကယ်တော့ဒင်းတို့ပါဇက်တာဖျက်ပြနေတာဖင်မာသွေးကအကွက်လိုက်ဟာပါဒေါ်လာမရှိတော့ရင်ရှေးထုံးလဲမပယ်နဲ့ဆိုတော့ FEC ပြန်ထုတ်မှာပေါ့နော်ပြဿနာက SDB သူတို့ဘာကြံတွေရှိသလဲကျင်းစိုးသွေးပြက်လာတယ်မရှိမနှောင်းကပဲနှုတ်ကြီးကဂျားခါလာဗဟိုဘန်ထားထောင်းချောင်းတာနယ်ကိုအထူးအကြံပေးခံပြီးရပိုင်မှာဆန်ရှင်ထိနနယ်အေးမှာတိုက်ဆိုင်တာမရှိလေ။တုံးချော်မရဲ့ပထမအောင်ဆုံးစကားတခွန်းမှာတင်ကျင်းစိုးအယုတ်ကျိုးပြတ်ပါတယ်ပြည်တွင်းဖန်တွေပြိုလဲသွားနိုင်တဲ့အဖာတွေ။ဒါနဲ့ပဲဗဟိုဘန်ထိပ်ပိုင်းမှာထည့်ထားတဲ့ဘောင်းမီချော်လေးကောင်ကိုသွားခေါ်ပြီးတော့ပြိုလဲသွားရင်ဖန်အစ်စ်တွေထထောင်ခိုင်းရုံမို့အဖာတွေ။အာရှတမမေဖလာဝါယူနီဘာဆယ်ဖန်တွေပြိုသွားပြီးကမောဆာလိုခရိုနီယအစ်စ်တွေမွေးထုတ်ခိုင်းဟန်တူတယ်။ခင်မမတူတော့တာ။အနီတသုံးလေးကောင်ကိုဤတစ်ပေါက်လောက်ပစိုးဝင်လိုက်ရတော့စစ်တပ်အခြေအနေကိုလွတ်နေကြဟန်တူတယ်။ပြည်ရင်းဖန်သထေးတွေလည်းဤလဲဖြစ်နေမှာပေါ့။သူတို့ဖန်တွေမှာစူရတဲ့ပြည်သူငွေတွေကိုစစ်ကောင်စီရောင်းသမျှငွေတိုင်းစာချုပ်တွေဝယ်ထားရတယ်လေ။စူရတဲ့လူတွေဝိုင်းထုတ်ကြရင်မပေးနိုင်တော့ဘူး။အနာသိမ်းပြီးကစားဝိုင်းထုတ်ကြလို့ဘန်တွေပြုံမလို့ဖြစ်ခဲ့သေးတာ။အဘကယ်လို့လေ။ဒါကြောင့်ငွေတိုင်းစာချုပ်တွေဝယ်ပေးပြီးအဘကျေးဇူးဆက်နေရတာ။လူကြီးအစိုးရကလည်းအနာသိမ်းစစ်ကောင်စီလက်ထက်မှာရောင်းတဲ့ငွေတိုင်းစာချုပ်တွေဟာတရားမဝင်အစိုးရတက်တလာရင်ငါးပြားတစ်စိတရွံ့အောင်ပြန်ပေးမှာမဟုတ်လို့ကြောင်ညာရပြီသားဤကုန်းရင်လည်းဖင်ရှမဲ့စာချုပ်တစ်ပွေတစ်ပိုင်နဲ့ဘန်တွေဒေဝါလီခံကြရမှာကိုပြည်သူတွေခမရလဲအိမ်မာထိုင်းရင်ဓမြတိုက်ခံရမှာဆိုလို့ဘန်တွေမှာထဲထားရတာမို့ຫນွေဦးဖန်မှာပြောင်းအပ်ကြရင်မခက်လောနို့နေပါအောင်ပတ်စံအထုတ်လိုက်ဘဲဘန်ခွဲမှာသွားအပ်ပြီးຫນွေဦးဖန်ရဲ့ငွေတိုက်ကလည်းဖဲမတုံးကျင်စိုးရဲ့ရွေးပြဲနေတဲ့နှခမ်းကြီးမှာလည်းအပြုံးထွင်းလက်ကနေအပြုံးကဤတကုံးစာတော်မကြလိုက်ဘူးတုံးကြော်မရဲ့နောက်ဆုံးစကားတခွန်းမှာကြဆုံးရုံခန်းဖွင့်စရာမလိုတဲ့ Digital Bank, Neo Bank နဲ့ Blockchain Technology, NFT, Fake Currency တဲ့စတဲ့နည်းပညာတွေသုံးတာလို့ပတ်စံအထုတ်လိုက်ထည့်သိမ်းစရာမလိုဖုန်းမှာ၃ခါလောက်ကလစ်လိုက်ုံနဲ့ဒီဘက်ဘဏ်ကပတ်စံတွေဟိုဘက်ဘဏ်ကိုအချလောင်းကနေရောက်သွားမှာတယ်တကဘာလုံးမှာခက်စားနေတဲ့စိတ်ချရတဲ့ဘဏ်စနစ်တဲ့စင်ကာပူကို shopping သွားထွက်ရင်ဒေါ်လာအုပ်လိုက်ကင်သုံးမှအားရတဲ့မိကျူလဲဓာတွေသိမယ်မထင်သူလိုချူတပြားမကင်ရတဲ့မာယာကမာလာဆိုရင်ဝေးပေါ်။နောက်ပြီးຫນွေဦးဖန်ကဗီဇာကတ်တွေကိုလူတိုင်းစေထုတ်ပေးမှတဲ့ဖရီနော်။ပြည်ရင်းဖန်တွေမှာဗီဇာကတ်ထုတ်ပေးတာတွေကရက်ထားရတာသူအနာသိမ်းနာပြီးကြတဲ့ကဒါကြောင့်ဗီဇာကတ်ကမြန်မာနိုင်ငံမှာတော့တတိတိုင်းကြိုက်တဲ့နှင်းစီခိုင်းဖြစ်နေပြီလေ။ပြည်ရင်းဖန်တွေကမြန်မာကျပ်ငွေတွေကိုຫນွေဦးဖန်ထဲမှာလှမ်းထည့်ဟောဟိုဘက်ရောက်မှ US ဒေါ်လာတွေဝယ်ဗီဇာကတ်နဲ့ကဘာပတ်ကုန်ကြတော့မှတာကူတတိတွေကသာအဆဆအရရသားတဲ့ຫນွေဦးဖန်ဘက်ကိုကူသွားရင်ပြည်ရင်းဖန်တွေမှာအငွေတွေရော့လိုက်ရင်သူရောင်းနေတဲ့ငွေတိုင်းစာချုပ်တွေကိုမဝယ်နိုင်တော့ရင်ချင်းသားတွေအတွက်မသဒ္ဒါရေးစာလာကလေရင်စီဖို့ထိုမီနိုအဖက်တွေကကျင်းစိုးကောင်းထဲမှာအစီအရေပေါ်လာရော။အိုးဖျားဖျား။ຫນွေဦးဖန်ကရွှေစုလို့ရအောင်မဲ့ဆိုပဲအရောထွက်တွေပါစစ်နေမဖြတ်ပဲကဘာရွှေပေါက်စီအတိုင်းအယောင်းဝယ်လုပ်လို့ရမှာတဲ့။ဒါလဲမြန်မာနိုင်ငံထဲကရွှေသမားတွေလုံနေကြမှုတိတ်ပြီးမစိမ့်လား။နှုကြီးအစိုးရကရောင်းနေတဲ့ကွန်ဒိုတွေမြေကွက်တွေကိုလည်းຫນွေဥພັນကနေတစ်ဆင့်ဝယ်လို့ရအောင်မှာတဲ့လွယ်ချက်ပဲပြည်ရင်းဖန်နေတဲ့ငွေထည့်တာရင်ပလုံမိုးလဲနှီးဆက်စိတ်မထင်ရင်မထင်သလိုအကောင့်တွေပိတ်ပစ်ခံရတဲ့ရန်ကလည်းကင်းအောင်မှာမို့ပြည်သူတွေကຫນွေဥພັນကိုအာသန့်နေကြတယ်တဲ့
见所有人都有原来个来提个家来吃，中间嘛能送表来点吃嘛，见所有龙王家送。女巫朋友，非是个半路马的，俺有几个吃的，你妈记住这个山那的男人的男人个的。女巫朋友捧块白来人，说够亚多马的，俺一看嘛，男人的刚刚伴侣呢，他也回来，弟弟瑞头白路亚人。既然朋友要不好办嘛，搞便宜离开阿的路，阿银阿的别穿麻烦的。说起来帮的人人，提话里见所以破绽看看，能手臂提提咪咪一大叉个。别的阿有马拉呢，不得比找人杀一下的乌马嘞。哈瑞老家么嘞，不如别的阿瑞去阿么嘞路马拉有比美丽边咪。俺有几个想当那个女友不好办也，除了准备报告别看的，第二呢没人跟我追的。阿就是个报告超生阿也该弄阿啥。将外国拖拉来你的马拉也盘紧那盘阿贝看来呀喂，马拉个都也沙巴沙讲事个，不如龙木来路没讲错的。俺有几个内务盘紧沙镇来八道买，比利也也是在南瑞来生的。再因他朋友马三年从在南瑞背的路，阿土他朋友是奈巴在南瑞，人家就在南瑞，沙也在南牛牛背他了哈，因为咱阿西是阿巴呗，不为阿西不讲那个，阿土故事要问几撇在头大稍微说哈。谁说阿查萨迪亚几个人的几个产品并不尼龙的阿呗？他哈阿丹家人闹糟了尼阿的，说出也明码尼拉出神阿爸为马拉明码瑞古，最终感慨那查古不比苏的马吧？你都别说的马拉的要包容那么好，苦了又长长偏那边，不如老家么嘞？巴瑞老家么嘞？不如伊的阿瑞去家么嘞？虽然每个女没比大一半的人，苏比表嫂他阿呗偏巴的。好给吧先苦了送去那些别的他们不知道咱们出街就真是吧的。然后他表演几把的人找了一把找咱们也他们也都变了给吧没。阿龙们高兴的票选来参与一下吧这些。